วิปัสสนาဆိုတာထူးခြားတဲ့အမြင်တစ်မျိုးပဲဘာကြောင့်ထူးခြားတယ်လဲလို့ဆိုလို့ရှိရင်တမ္မာမြင်တဲ့အနေထားမျိုးမဟုတ်ဘူးအနေစားလို့မြင်တယ်ဒုက္ခလို့မြင်တယ်အနတ္တလို့မြင်တယ်စိတ်ပျက်စရာကြီးလို့မြင်တယ်ညီငွေစရာကြီးလို့မြင်တယ်တွေ့တာစရာကောင်းတယ်လို့မမြင်ဟောတာအဲဒီထူးခြားတဲ့အမြင်တွေပဲပေါ့ ญาติธรรมเนี่ยตนคาระเตยาริโกตะแก้โกญาญญ์ญีโกสุณีดะโลยอกาจีอนาจีโกมาป่องณีดะโลสิทธิ์เจสยาจีตะคุอเนเนเมียนล่ะเอริเมียนน่ะมุฤหาเอมตัมมะทูชาเดเมียนมุฤผิดติเตจองวิปัตตนาทูชาเดอเมียนโลติโลเปียวล่ะตะเนียอะเพ่นเนาะอนิสสาติวิวิเดหิอาการิหิปัตตติติวิปัตตนามะเมยเดตะบองโกเมียนเน ဆင်းရဲတဲ့သဘောကိုမြင်တယ်၊ကိုယ်မပိုင်တဲ့သဘောကိုမြင်တယ်။အဲ့ဒီလိုယုတ်တန်ဓမ္မသင်္ခါရတွေပေါ်မှာထူးခြားတဲ့အမျိုးမျိုးအဖုံဖုံအခြေအနေအရရတ်ကိုအမှန်တိုင်းမြင်တာမို့ဝိပဿနာလို့ခေါ်တယ်။အဲ့တော့ဝိပဿနာဆိုတာဉာဏ်ကိုပြောတာ။အဲ့ဒီဝိပဿနာဉာဏ်မရမချင်းဝိပဿနာဉာဏ်နဲ့မှမသွားလို့ရှင်မက်ဆိုတာနားကိုမချင်းကပ်နိုင်ဘူး။ဝိပဿနာကိုပုပ္ပဘာကမက်လို့ခေါ်တယ်။မ
တမဝါယမတမသတိတမသမာဓိဆိုတဲ့ဒီ6ခုအပေါင်းကိုမဲ့လို့ခေါ်တာဒီ6ခုဟာတစုတည်းလို့ဖြစ်သွားပြီဆောင်ရွက်မှုတွေတစ်ခုတည်းလို့ဖြစ်သွားပြီဆိုလို့ရှိရင်ဒါမဲ့ရှေ့ပိုင်းမှာတစားစီတစားစီဆောင်ရွက်နေကြတယ်သူ့ပိုင်းလိုက်သူ့ပိုင်းလိုက်ဆောင်ရွက်နေကြအဲ့ဒီလိုဆောင်ရွက်နေတဲ့အချိန်မှာပုပ္ပဘာကမဲ့နော်မမြဲတဲ့သဘောတွေကိုဆင်ញင်တဲ့ဟာကဆင်ញင်တယ်သိတာကသိတယ်နော်မမြဲတဲ့သဘောတွေကိုထင်ရှားသိအောင်ကြိုးပမ်းမှုတွေရှိနေတယ်တတိထားမှုတွေရှိနေတယ်စိတ်တည်ငြိမ်မှုတွေရှိနေတယ်အဲ့ဒါလို့ရှေ့ပိုင်းမှာအာယုန်တစ်ခုပေါ်မှာဆင်ញင်သုံးသပ်မှုတွေဟာတပြိုင်နက်မဟုတ်သေးပဲနဲ့အပိုင်းလိုက်အပိုင်းလိုက်ဖြစ်နေသေးရင်ဒါဝိပဿနာပုပ္ပဘာကမဲ့အားလုံးတဏှီတည်းဆောင်ရွက်တဲ့အနေအထားမျိုးရောက်သွားလို့ရှိရင်မစိတ်ဆိုတဲ့အမတန်မှအစွမ်းထက်တဲ့လောကုတ္တရာနေဘက်ကိုရောက်သွားတာအဲ့ဒါမရောက်မချင်းနိဗ္ဗာန်ဆိုတာမမြင်နိုင်ဘူးပေါ့ဒီလိုဆိုလိုတာပေါ့နော်ကောင်းပြီအဲ့ဒီဝိပဿနာဉာဏ်ဆိုဒီမှာမှတ်သားဖို့ရတာလူတွေဆူတောင်းနေကြတဲ့မဖို့နိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့ဤလို့ဆူတောင်းတယ်ဒါဖြင့်အဲ့ဒီမဖို့ကိုဘာနဲ့ချင်းကပ်ရတော့ဆိုဝိပဿနာနဲ့ပဲချင်းကပ်အဲ့တော့ဝိပဿနာလမ်းကြောင်းကမတက်ဖဲနဲ့မက်ဆိုတာမရဘူးမက်မဖြစ်ရင်ဖို့မဖြစ်ဘူးမဖို့မှမရလို့ရှိရင်ကိလေသာဆိုတာမကုန်ဘူးကိလေသာရှိနေသေးတယ်မြတ်နိဗ္ဗာန်ဆိုတာလည်းမြင်အောင်မဟုတ်သေးဘူးနော်ကိလေသာအဆင့်လိုက်အဆင့်လိုက်ပြီးပြီးဆုံးတဲ့ကိလေသာတွေလုံးဝပယ်လိုက်ပြီဆိုတော့မှရတ္တမေရောက်ပြီဆိုရင်ပြည့်စုံတဲ့မြင်မှုဖြစ်တာအဲ့တော့သောတ္တပန်ဟာနိဗ္ဗာန်ကိုမမြင်ဘူးလားလို့ဆိုသောတ္တပန်ကစမြင်တယ်သို့တော့ကိလေသာတွေမကုန်သေးဘူးတက္ကရာကလည်းမြင်တယ်အနာဂံလည်းမြင်တယ်နိဗ္ဗာန်သို့တော့မကုန်သေးဘူးဒါကြောင့်မို့အနာဂံမြင်တဲ့နိဗ္ဗာန်ကိုအဝေးမြင်လို့ဒီလိုခေါ်တဲ့သဘောရှိတယ်တခါတုန်းကသုတ်တန်တစ်ခုမှာဥပမာပေးထားတာရှိတယ်ဘဝနိရောဓနိဗ္ဗာန်နိဗ္ဗာန်ဆိုတာဘဝရဲ့ချုပ်ငြိမ်းမှုခေါ်တယ်လို့ဆိုဒါဖြင့်ယဟနာဖြစ်နေပြီလားလို့ဆိုတော့ရှင်ခေမကကဒီတရားဆွေးနွေးပွဲမှာဒီမေကွန်မေးတဲ့အခါမှာယန္တာတွေဟာတဦးနဲ့တူဖြည့်ရှင်းတဲ့အခါဘာနဲ့ဥပမာပေးတုံဆိုလို့ရှင်ရေရင်းကြီးတွင်တွေ့တယ်တဲ့ရေရင်းကြီးတွင်တွေ့တဲ့အခါဒီအပေါ်ကနေလှမ်းပြီးတော့ကြည့်လိုက်တော့အထဲထဲမှာရေဆိုတာမြင်ရတယ်သို့တော့အဲ့ဒီရေကိုခတ်ယူသုံးဆောင်နိုင်ခြင်းမရှိဘူးခက်လန်းလန်းကမြင်ရအနာဂံပုဂ္ဂိုလ်ကဘဝချုပ်ငိမ့်တာနိဗ္ဗာန်လို့မြင်တယ်ဆိုတာအဲ့ဒီလိုမြင်တဲ့သဘောတည်းယန္တာဖြစ်သွားပြီဆိုလို့ရှိရင်အဲ့ဒီရေကိုလက်တွေ့ခတ်ပြီးတော့သုံးတယ်ချိုးတယ်တောက်တယ်ဖြစ်တယ်ပေါ့ဒီလိုဆက်လို့တာပေါ့နော်အဲ့တော့ဒီစကားကိုထောက်မယ်ဆိုလို့ရှိရင်ယန္တာဖြစ်ပြီဆိုမှနိဗ္ဗာန်အန်ချမ်းပန်ချလုံးဝပြည့်ပြည့်စုံစုံမြင်တယ်လို့ဒီလိုပြောရအောင်သောတာပန်ဖြစ်ပြီဆိုရင်ဂတ္တနသောတာပတိမေကိုဓတနာလို့ခေါ်တော့နိဗ္ဗာန်ကိုစမြင်တာမှန်းနေမြင်ရပြီနိဗ္ဗာန်ကိုသို့သောနိဗ္ဗာန်ကိုမရောက်သေးဘူးလို့ဆိုရမယ်အတိပဲမျိုးယန္တာဖြစ်ပြီဆိုတဲ့အခါကျတော့မှခေါဏက
อารมณ์กิเลสตาฤกงสงสวาภิเนิบันสรแล้วว่าเมมอปิเดอเนฐาภิปาเพกก็เมโซเส้นโนติโลสรอีแต่จะบ่ลุแม่ผู้ก็ยาเจเนสรโลษิวิปัตตนาญาณชินเสมาตะบาตะชาแม่ผู้ยาไหนน่ะไม่ใช่ผู้เด้